fuori. Oh. Donny Wilson! Ma non puoi mai cambiare qua. Brother!
မိုင်ဒီချိန်ကြီးဘယ်သွားမလို့လဲကွယ်မမရှိုံဘာဖြစ်လို့မောင်းထုတ်နေရတာလဲမမရှိစိတ်မကောင်းဖြစ်အောင်လို့ကွယ်ခိုင်းစရာရှိသေးလဲလို့ပါရှိစတဲ့နိုင်ထိုးရင်ပြန်လာခဲ့ဟိုမိုက်တီကိုရှင်းအောင်